တပတ်အတွင်းရေးရှိအောင်ဘယ်လိုကစားမှလဲတဲ့ကဲကျွန်တော်ပြရတဲ့စော့ကြည့်ပါတော့ပြရတဲ့ကစားဘူးကစားနေလဲကစားကြည့်ကြပါတော့ဖယ်လွန်လူကျင်တဲ့အနေထားရမှာပါကဲ subscribe ဘုံမိမိကြရအောင်အားမကျွန်တော်တင်တဲ့ဗီဒီယိုအများတွေ့ရမှာကဲစမ်းမယ်နံပါတ်ကျွန်တော်ပြရတဲ့လက်ဆော့ကြည့်ပါအဲ့ဒါဆိုရက်ရှိလာမှာပါဒေချာပေါ်ရက်ရှိလာမှာပါကဲကျွန်တော် subscribe နေဖို့မိရရင်တော့အားမကျွန်တော်တင်တဲ့ဗီဒီယိုတွေ့ရမှာပါ